မြန်မာຫນွေဦးခရိုနီကယ်အောက်တိုဘာ23မြင်ကွင်းကနောင်းကနေဆယ်စုနှစ်တွင်နဲ့ကဘာအရေးမြမအရေးဆိုတဲ့မုံမခဆောင်းပါးကိုဖတ်ကြားပေးပါမယ်။ကဘာအရေးလို့ဆိုလိုက်လို့နိုင်ငံတကာအရေးကိစ္စကဘာအရေးကိစ္စတွေကိုလူတက်လုပ်ပြီးသုံးသပ်ဖို့ဆိုရတဲ့မြန်မာနိုင်ငံရဲ့ပြဿနာတွေကြုံနေရချိန်မှာဆက်ဆက်နေတဲ့ကဘာအရေးနောက်ခံနဲ့နှိုင်းရှင်စဉ်းစားကြဖို့တွေးတောကြည့်မိတဲ့သဘောလေးဖြစ်ပါတယ်။ကဘာတခွင်လက်တလောဖြစ်ပျက်နေတဲ့ဖြစ်ပျက်တွေလားယာလက်နဲ့ကင်ပြိပခစီးပွားရေးအတားစီကိုကျိုးစီးပွားကာကွယ်မှုလူ့အခွင့်အရေးစံနှုန်းဒီမိုကရေစီစံနှုန်းလွတ်လပ်စွာထုတ်ဖော်ပြောဆိုခွင့်စံနှုန်းသတင်းလွတ်လပ်ခွင့်လူနည်းစုအခွင့်အရေးစတဲ့ liberal democracy စံနှုန်းတွေကိုအင်အားကြီးနိုင်ငံတွေကဘီးခဏချထားကြပြီးအခုလက်တလောအပြိုင်မှုမှာလူ့အခွင့်အရေးစံနှုန်းဒီမိုကရေစီစံနှုန်းဆိုရတဲ့အကျိုးစီးပွားရလက်ပေါ်ခြေခံပြီးအလောင်းအစားပြုကြတဲ့အနေအထားမျိုးဖြစ်နေတာတွေ့ရမှာဖြစ်ပါတယ်။ကမ္ဘာမှာအမျိုးသားရေးကိုလက်ကမ်းပြုပြီးနိုင်ငံသားတွေကိုစီယုံတဲ့ခေါင်းဆောင်တွေကိုကျိုးစီးပွားကာကွယ်ရေးကိုအားပေးတဲ့ခေါင်းဆောင်တွေစစ်အင်အားတည်ဆောက်ပြီးနိုင်ငံလုံးခြုံရေးကိုခိုင်မာအောင်လုပ်မယ်ဆိုတော့ခေါင်းဆောင်တွေနဲ့ဒီလိုတစ်ဖက်ကစစ်အင်အားတည်ဆောက်နေတဲ့အရာတွေကိုတံပြန်ရမယ်ဆိုတော့အမျိုးသားရေးဝါရီတွေလူကြိုက်များတဲ့ကိုကျိုးစီးပွားကာကွယ်ရေးလွတ်လပ်စွာကုံသွယ်ရေးကပ္ပရွာအယူအဆတွေကိုခနဘေးဖေထားပြီးကုံသွယ်ရေးနဲ့ရန်ဖက်နိုင်ငံတွေကိုတန်းခတ်မယ်ပိတ်ဆို့မယ်ဆိုတော့ခေါင်းဆောင်တွေအယူအဆတွေကအားကောင်းလာကြတဲ့ကာလဆယ်စုနှစ်တွေထဲကြာရောက်နေတဲ့သဘောလဲတွေ့ရမှာဖြစ်ပါတယ်။အမျိုးသားလုံခြုံရေးဆိုတဲ့စကားလုံးတွေကိုအတုံးချပြီးစီယုံနာတွေလူထုကိုခြောက်လှန့်တင်သွင်းနာတွေလူနည်းစုရဲ့အခွင့်အရေးဆိုတာထက်လူများစုလုံခြုံရေးကပိုအရေးကြီးတယ်ဆိုတဲ့အယူအဆတွေကလက်တွေ့အာဏာချိန်ခွင်ရှာညှိကြတဲ့အခါအနိုင်ရနေကြပြီးစစ်စရိတ်တွေတိုးမြင့်ကြလက်နက်တွေအလင်းမြင်အောင်ထုတ်လုပ်ဖို့ကြိုးစားနေကြရတဲ့ကာလထဲကြာရောက်နေတဲ့အနေအထားလေးဖြစ်ပါတယ်။ပထမကဘာစစ်ဒုတိယကဘာစစ်လိုစစ်ပွဲတွေကိုကိုယ်တိုင်တိုက်ခိုက်ကြတဲ့ခေတ်ကာလမျိုးမဟုတ်တော့ဘဲစစ်တိုက်ဖို့စိတ်အားထက်သန်တဲ့နိုင်ငံတွေကိုတိုက်ခိုက်အောင်လက်နက်ထောက်ပံ့ပြီးမိမိရဲ့ရန်သူနိုင်ငံတွေကိုစစ်ပွဲတဲ့ဆွေးနှစ်ရင်အင်အားချိနေအောင်လုပ်ကြတဲ့ကာလမျိုးခေတ်မျိုးရောက်နေတာလည်းဖြစ်ပါတယ်ပထမနဲ့ဒုတိယကမ္ဘာစစ်တွေတုန်းကကမ္ဘာနိုင်ငံရေးကတမယိုးကြနိုင်ငံရေးမျိုးတဲမှာသာရှိနေကြတာဖြစ်လို့တစ်ဆင့်ကစစ်ပွဲတွေအငှားစစ်ပွဲတွေမပေါ်ပေါက်သေးတဲ့ကာလဖြစ်ပါတယ်မဟာမိတ်ဖွဲ့ဖို့စစ်ပွဲတဲပါဝင်လာဖို့စီယုံနာတွေရှိကြပေမဲ့မိမိတို့နဲ့အကျိုးစီးပွားဆန့်ကျင်ဖက်ပြိုင်ဖက်တွေကိုအတဲလင်းတိုက်ခိုက်ကြတာမျိုးဖြစ်ခဲ့တာပါအခုခေတ်မှာတော့ဝါရဖြန့်ချင်းရေးစစ်ပွဲစီးပွားရေးပိတ်ဆို့မှုစစ်ပွဲတွေကလက်နက်ကင်စစ်ပွဲတွေမရှိသည့်အတိုင်းဖြစ်ပွားနေကြပြီးလက်နက်ကင်တိုက်ပွဲတွေဖြစ်ဖို့လဲအားပေးအားမြောက်ပြိုကျတဲ့သဘောလေးဖြစ်ပါတယ်ကမ္ဘာမှာရွေးကောက်ပွဲနဲ့အာဏာရလာကြတဲ့ဆိုတဲ့အစိုးရတိုင်းလဲဒီမိုကရေစီအစိုးရလူအခွင့်ရေးလူနည်းစုအခွင့်ရေးဒီမိုကရေစီစံနှုန်းလူသားချင်းစာနာမှုစံနှုန်းတွေကိုလေးစားထံပိုးထားတဲ့အစိုးရလို့သတ်မှတ်လို့မရတဲ့အခြေအနေဖြစ်ပါတယ်။ယမန်နှစ်စံမှာဥရောပမှာစတင်ဖြစ်ပွားတဲ့ Ukraine Russia စစ်ပွဲကအနောက်ဥရောပဖို့ဒီအလောင်းအစားပွဲမှာဝေမပါရင်မဖြစ်တော့အောင်ရုရှားက Ukraine ရဲ့ပိုင်နဲ့အချို့ကိုကျူးကျော်မှုထက်ပိုပြီးမှတ်ယူကာလက်နက်နဲ့ငွေကြေးအများပြားပန့်ပိုးပြီး Ukraine ဖက်ကနေအားပေးခဲ့ကြတာဖြစ်ပါတယ်။ရုရှားရဲ့ယူကရိန်းနိုင်ငံထဲဝင်ရောက်တိုက်ခိုက်မှုဟာနေတိုးလို့ခေါ်တဲ့အနောက်ဥရောပနဲ့အမေရိကန်ပြည်ထောင်စုတို့ရဲ့အင်အားတိုးချဲ့မှုကိုချိန်ချောက်မှုပြင်အနောက်ဥရောပဒီမိုကရေစီကိုချိန်ချောက်မှုကွန်မြူနစ်လို့မခေါ်ဆိုနိုင်တော့ပေမဲ့ဈေးကွက်စီးပွားရေးစနစ်ကျဉ်းသုံးတဲ့အာဏာရှင်စနစ်တစ်ပိုင်းအင်အားကြီးနိုင်ငံကိုဝိုင်းပတ်ထိန်ချုပ်ကြရမယ့်စစ်ပွဲအဖြစ်ပုံဖော်ခဲ့ကြတာဖြစ်ပါတယ်ဒီစစ်ပွဲတစ်နှစ်ကျော်ကြာလာချိန်မှာဆယ်စုနှစ်များစွာမငိမ့်ချမ်းခဲ့တဲ့အရှိအလေပိုင်းကပါလက်စတိုင်းနဲ့အစ္စရေးရဲ့ပြိပခမိတောက်ကထတောက်လာချိန်မှာကမ္ဘာနိုင်ငံအများပြားကဒီပြိပခရဲ့အကျိုးသက်ရောက်မှုပြိပခမှာပါဝင်ပတ်သက်မှုတွေရှိလာကြမယ်အနေထားလည်းဖြစ်ပါတယ်။အကြမ်းဖက်မှုနီလာတွေအသုံးပြုပြီးအစ္စရေးကိုတိုက်ခိုက်ခဲ့တဲ့ဟာမတ်စ်သွေးကြောအဖွဲ့ကိုချေမှုန်းဖို့ဆိုတဲ့ခိုင်လုံတဲ့အကြောင်းပြချက်နောက်မှာကမ္ဘာအင်အားကြီးနိုင်ငံဖြစ်တဲ့အမေရိကန်နဲ့ဗြိတိန်တို့ကယက်တီပေးကြပြီးအရှေ့အလယ်ပိုင်းကအာရက်နိုင်ငံတွေကပါလက်စတိုင်းပြည်သူတွေကိုအယက်သားနဲ့စစ်သွေးကြွဟာမတ်စ်လက်နက်ကိုင်အဖ
ဖွဲ့ဝင်မခွဲခြားပဲဘုံကျဲတိုက်ခိုက်နေကြတာကိုစန့်ကျင်ရည်တည်ကြတဲ့စစ်ပွဲတစ်ခုကအခုမှစတင်ရုံရှိသေးတာဖြစ်ပါတယ်။ကဘာမှာဒီလိုနှစ်နေရာတဲ့စစ်မီးတောက်လောင်နေတယ်ဆိုပေမဲ့စစ်ဖြစ်နိုင်ခြေအင်အားကြီးနိုင်ငံအချင်းချင်းကြားကြားခါစစ်ပွဲဖြစ်နိုင်ခြေတွေကအရှိအာရှဖြစ်တဲ့ထိုင်ဝမ်အရေးကိစ္စလို့တောင်တရုတ်ပင်လယ်ကကျွန်းတွေရဲ့ပိုင်ဆိုင်မှုနဲ့ပတ်သက်လို့ဖိလစ်ပိုင်နဲ့တရုတ်နိုင်ငံအရေးကိစ္စလိုမျိုးတွေလည်းအရာအဖြစ်ပြက်တွေဖြစ်ရှိနေကြတာတွေ့ရမှာဖြစ်ပါတယ်။ကဘာကြီးက20ရာစုနောင်ပိုင်းနဲ့21ရာစုဝင်ရောက်စကာလတွေကလုံးကဘာကြီးဟာလစ်ဘရယ်နိုင်ငံရဲ့အယူဆဈေးကွက်စီးပွားရေးစနစ်လူအခွင့်အရေးတူးတက်ဖွံ့ဖြိုးလာတဲ့အင်တာနက်နဲ့ကဘာရွာအယူအဆတွေခေစားကာစကာလလိုအနာဂတ်ကိုအကောင်းမြင်မျှော်လင့်စရာအခြေအနေမျိုးမဟုတ်တော့ပါဘူး။တို့တက်လာတဲ့နေပညာတွေကိုမိမိတို့နိုင်ငံအတွင်းမိမိတို့အုပ်စုနိုင်ငံတွေအတွင်းကန့်သက်သုံးဆွဲဖို့ခက်မီနေပညာပစ္စည်းတွေကိုနိုင်ငံရေးအရာမဟာမိတ်မဟုတ်တဲ့နိုင်ငံတွေစီမယောင်းချဖို့ကန့်သက်ချက်တွေကိုကျိုးစီးပွားကာကွယ်ရေးမူဝါဒတွေကပ္ပအနံဖြတ်ချက်ထားတဲ့ရင်းနှီးမြှုပ်နှံမှုတွေအနေနဲ့နေပညာဆိုင်ရာပစ္စည်းထုတ်လုပ်မှုတွေကိုပြန်လည်စုစည်းရွှေ့ပြောင်းလုပ်ကိုင်ဖို့မူဝါဒချမှတ်ကြတဲ့ကာလစီဥတည်နေကြတာဖြစ်ပါတယ်မြန်မာနိုင်ငံအနေနဲ့မိမိတို့ပြည်တွင်းကစစ်အာဏာရှင်နဲ့ဒီမိုကရေစီတိုက်ပွဲတွေနှိမ့်ညွတ်နေပြီးကမ္ဘာအရေးတွေထဲပါဝင်ဖို့အင်အားဩဇာမရှိတာမှန်ပေမဲ့လည်းမြန်မာအရေးမှာပါဝင်ထောက်ခံအားပေးနေကြတဲ့နိုင်ငံတွေကလက်ရှိကမ္ဘာကြီးရဲ့ဟိုတနေရာဒီတနေရာမှာဖြစ်ပွားနေတဲ့ပြိပခ္ခတွေမှာပါဝင်ပတ်သက်သူတွေဖြစ်နေကြတာဖြစ်ပါတယ်ဒီလိုကဘာအရေးတွေပိုပြီးရှုပ်ထွေးလာခြင်းကြောင့်မြမအရေးကိုတက်တက်မှတ်မှတ်အားပေးထောက်ခံဖို့အခွင့်အလမ်းလျှော့ချလာနိုင်တာလည်းရှိနေသလိုကဘာအရေးတွေမှာမိမိတို့နဲ့မဟာမိတ်အဖွဲ့စည်းနိုင်ငံတွေကပြုတ်မှုကျင့်သုံးနေတာတွေနဲ့ပတ်သက်လို့လဲဝေဖန်ပြောဆိုဖို့ခက်ခဲတဲ့အခြေအနေတွေလည်းကြုံတွေ့ကြရနိုင်တာဖြစ်ပါတယ်မိမိတို့ကင်ဆွဲတဲ့လူအခွင့်အရေးစံနှုန်းလူနည်းစုအခွင့်အရေးကိုလေးစားအတိမတ်ပြုမှုရလက်အကျိုးစီးပွားထက်တရားမျှတမှုစံနှုန်းကိုဥစားပေးမှုတွေကိုဘေးဖေမထားဖို့လည်းအရေးကြီးတာဖြစ်ပါတယ်။တော်လှန်ရေးလို့ဆိုရင်အာဏာရှင်စစ်အာဏာရှင်စနစ်တွေဘူးကြဆိုမိုးတဲ့အယူအဆတွေကိုတော်လှန်သလိုပဲအတွေးခေါ်တော်လှန်ရေးအယူအဆတော်လှန်ရေးကာလအသက်တမျှအရေးကြီးပြီးစံနှုန်းတွေကိုဘေးဖေချမထားဖို့လည်းအရေးကြီးတာဖြစ်ပါတယ်ရှင်။